မင်္ဂလာပါရှင်။ရေဒီယိုတန်လွင်ကြားရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါ။ဒီကနေ့2023ခုနှစ်ဇူလိုင်လ20ရက်ကြာတာပရိနိတွေတင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းလေးနဲ့အတူအားကစားသတင်းလေးနိုင်ငံတကာသတင်းလေးကိုတင်ဆက်ပေးဖို့ရှိပါတယ်။ရေဒီယိုတန်လွင်ကြားအစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြမစံတော်ချိန်ည9:00နာရီမှာပုံမှန်တင်ဆက်ပေးနေပါတယ်ရှင်ကျမဖီကီပါရေဒီယိုတန်လွင်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့မပခတိုင်းမူဇနီးနဲ့အရာရှိဇနီးတွေကိုပါစစ်ကောင်စီဖမ်းဆီးပြီးစိန်ရွှေဝယ်ယူမှုကအစစ်ဆေးနေတဲ့တဲ့မော်လမြိုင်ရက်ွက်အများစုမှာရေးပြန်ကြသွားတဲ့တဲ့ကျိုက်စကောအချင်းထောင်ကခေါ်ထုတ်ခံရတဲ့နိုင်ငံရေးအကျဉ်းသား6ဦးထပ်မံသေဆုံးတဲ့တဲ့တင်ပိတ်ပို့ချက်မှာတော့ကရင်ပြည်နယ်မှာစစ်ကောင်စီနယ်မြေဆုံးရှုံးမှုပိုများလာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းနေနဲ့ဒူအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါ။ချင်းပြည်နယ်မြကျိနားမြို့အခြေဆိုင်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဘိုးချုပ်ကိုကိုမောင်အပါအဝင်အရာရှိ9ဦးထံမှနေဖမ်းဆီးစစ်ဆေးနေစဉ်သူတို့ရဲ့ဇနီးတွေကိုပါဖမ်းဆီးပြီးပိုင်ဆိုင်မှုအသေးစိတ်စစ်ဆေးနေတယ်လို့စစ်ကောင်စီနဲ့နှိစက်သူတွေကတလွန်တိုင်းကိုအတည်ပြုပါတယ်စစ်ကောင်စီမြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဒုတိုင်းမူအပါအဝင်အရာရှိတွေကိုပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့မှာတမတော်ကာကွယ်ရေးဦးစီးချုပ်ယုံအမိန့်နဲ့မြကျိနားမြို့ကနေပြည်တော်ကိုဖမ်းဆီးခေါ်ဆောင်သွားတာပါ။အဲဒီနောက်စစ်ကောင်စီဟာတိုင်းမှုနဲ့အရာရှိတွေရဲ့ဇနီးတွေကိုပါဖမ်းဆီးထိန်းသိမ်းထားပြီးစိန်ရွှေဝယ်ယူထားတဲ့ဆိုင်တွေအပြင်သူတို့ရဲ့ပိုင်ဆိုင်မှုအသေးစိတ်ကိုစစ်ဆေးတာတွေလှုံ့ဆော်နေတယ်လို့သတင်းရင်းမြစ်ကပြောပါရယ်။ဖမ်းဆီးစစ်ဆေးခံရတဲ့သူတွေထဲမှာတိုင်းမှုဒူတိုင်းမှုနဲ့ဗိုလ်မှူးကြီးအဆင့်ရှိတဲ့အရာရှိ9ဦးထံမှနေပါဝင်ပြီးတိုင်းစစ်ဌာနချုပ်မှလည်းဗိုလ်မှူးဗိုလ်ကြီးအဆင့်တွေကိုပါဖုန်းတွေတိုင်းကစစ်ဆေးမှုတွေစတိုင်လုံဆောင်နေတာပါစစ်ကောင်စီရဲ့ဖမ်းဆီးမှုဟာစီးပွားရေးလုပ်ငန်းရှင်တွေနဲ့လက်ပေးလက်ယူကိစ္စတွေကြောက်စိမ်းလုပ်ွက်တွေအတွက်တရားမဝင်ရန်တင်သွင်းခွင့်ပြုတဲ့ကိစ္စတွေအပါအဝင်တခြားစစ်ဘက်ရေးရာကိစ္စတွေပါပါဝင်နေတယ်လို့စစ်ကောင်စီနဲ့နှိစက်သူတွေကပြောပေမဲ့တလွန်တိုင်းအနေနဲ့တီးခြားအတီးမပြူနိုင်ပါဘူး။တိုင်းမှုအပါအဝင်အရာရှိတချို့ကိုဖမ်းဆီးစစ်ဆေးခံရပြီးနောက်မြကျိနားမြို့မှာလုံခြုံရေးတွေအထူးတင်းကျပ်ထားသလိုမထင်မှတ်တဲ့နေရာတွေကအစစစ်ဆေးတာတွေပြုလုပ်နေတယ်လို့ဒေသခံတွေကပြောပါရယ်။မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဘိုးချုပ်ကိုကိုမောင်ဟာအာနာမသိန်းခင်ကအရှိတောင်တိုင်းစစ်ဌာနချုပ်တိုင်းမှုအဖြစ်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပြီးအဲ့ဒီနောက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုအဖြစ်ပြောင်းရွှေ့ခံခဲ့ရတာပါဘိုးချုပ်ကိုကိုမောင်ဟာအနမ့်ပါဒေတာမှာပြုလုပ်တဲ့ကချင်လွတ်မြောက်ရေးအဖွဲ့ KIO ရဲ့62နှစ်ပြည့်နှစ်ပတ်လည်နေ့အကျိုးဂီတဖျော်ဖြေပွဲမှာအစုလိုက်အပြုံလိုက်တည်ဆုံခဲ့တဲ့တိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုဖြစ်စဉ်မှာအဓိကတာဝန်ရှိသူတူဖြစ်ပါတယ်မိုးဆပ်ပြက်ရွာသွန်းမှုကြောင့်ရေကြီးရေလျှံမှုတွေဖြစ်ပွားခဲ့တဲ့မွန်ပြည်နယ်မော်လမြိုင်မြို့မှာဇူလိုင်လ20ရက်နေ့မနက်ပိုင်းကစပြီးရေပြန်ကျလာပြီလို့ဒေသခံတွေနဲ့လူမှုကေဆယ်ရေးအဖွဲ့တွေကတာလွန်ချိုင်းကိုပြောပါရယ်ပြီးခဲ့တဲ့ဇူလိုင်လ18ရက်နေ့ညပိုင်းခရဲကမိုးသက်ထန်စွာရွာသွန်းခဲ့တဲ့အတွက်မော်လမြိုင်မြို့ရှိသီရိမင်္ဂလာသီရိမြိုင်ရွှေပြည်အပါအဝင်အနိုင်ပိုင်းရပ်ကွက်တွေမှာရေကြီးရေလျှံမှုတွေဖြစ်ပေါ်ခဲ့တာပါရေကြီးရေလျှံမှုကြောင့်ရေဘေးသင့်ပြည်သူတထောင်ကျော်ကိုယာယီကယ်ဆယ်ရေးစကန်တွေထံအရေးပေါ်ပြောင်းရွှေ့ခဲ့ရပြီးဒီနေ့ညနေပိုင်းမှာရေဘေးသင့်ပြည်သူတွေနေအိမ်စပြန်နေကြပြီလို့သိရပါတယ်။မော်လမြိုင်ရေကြီးမှုကြောင့်အသက်2နှစ်ခွဲအရွယ်ကလေးငယ်တဦးနဲ့အသက်13နှစ်အရွယ်ကလေးငယ်တဦးရေနှစ်သေဆုံးခဲ့တာဖြစ်ပါတယ်။ဒါအပြင်ဇူလိုင်လ19ရက်နေ့ကလည်းမိုးသက်ထန်စွာရွာသွန်းခဲ့တဲ့အတွက်မော်လမြိုင်မြို့ညောင်မင်းစိတ်ရက်ကွက်မှာနေအိမ်အဆောက်အဦအုပ်တိုင်းပြိုကျမှုကြောင့်အမျိုးသားတဦးနဲ့အမျိုးသမီးတဦးဒဏ်ရာရရှိခဲ့ပါတယ်။29လက်မနီးပါးအထိရွာသွန်းခဲ့တဲ့မိုးရေချိန်ဟာမော်လမြိုင်မြို့မှာနှစ်ပေါင်း80အတွင်းစံချိန်တင်မိုးရေချိန်ဖြစ်တယ်လို့မိုးစလရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။
国大大乌苗呢是在这个建厂啊里，靠头看个呀哩，那个一建大东石矿的乌，表叔你的车个，那个一建大车乌，他们得送大皮路，那个一建大面故意上小一点，一比比个，出来了十个月呢嘛，地皮娃哩。地的人别上过，这里个电视比他娃的深。地上大皮皮的，那个一见那吵乌哈，过夜里过家鸡，过生温炒过熬苗豆，过婆婆温奶过内一路皮家娃的。那个一见那面过年上小一点，一比比个单位是都都个咯。那个一见那瑞哥，我苦了，没得样你们那些大瑞，没得样特撇大瑞哈，因为咱也是漳州的老爷路，单位单位表白的。古人就的经常的让你投币了的。那个就那里个，苹果烤肉比较的，烧肉啊，牛肉的，没得亚特片的那个啥啊。除了个，我今朝里呢，都古在表上，小妹妹那里都个表嘛，不咯？那除了个的，拍拍嘛，除了家乡个，要那边，要那边还有两个看那边呢。你除了口天嘛，心里个，那那个就那里个，经常的嘛，心里个那个就那里个，就是有没得亚你们那些大的，比较还有古人有没得亚特片大的，那老难啦。我呢，大家对于这家里个，你们的，我也是讲究的，六月底为了是弄的那标准嘛的。毕竟嘞，从来那些困难的嘛，在这个镜头啊，那个一见到东石困难无表手里个比，就来那困难的呢，实验的路嘛，过看人奶奶过皮皮黑眼没打手疼，在无镜头无几下是谁个，对上大皮皮张张家啥被剥开了吧？哎，你老白嘛？要送你的那个一见到你也没打住的疼，这也清楚的咯。对宋江张家啥人被捕那边，那个一见到你个，这也没得骗你了。阿斌，都罗也没打住问你吧，谁帮你啥样？边听说你们那些年前路 A B B 个收他吧哩。对宋江开下来，那个一见到过看人奶奶过皮皮黑奴也没打住疼，被捕来的在这个镜头无几下事业张家啥嘛咯，在这个长安里，人生长路，冰雪也冷气嘛。出家对毛大哥，困港右边，出边开大张，龙中一派文瑞个，超冷别开潘西开下安里，都拿乌对宋江的路收他了吧。阿金堂面一五百里，阿看三十八漂亮姐一样。阿金堂屏幕面呢，不得比出边部江西九十八个。阿面上一张一片，阿老张背了，谁看跟得拍到的，带背大瑞一片背奶奶路旁边他娃的。阿金大瑞哥，唐冰雪人，阿金堂不个当文西都人，谁得拍文瑞呢？龙中也有比冰雪看下的阿金大瑞哥了，车间可比阿臭家伙多看大西的路，阿金堂当文西个第二娃的。可把古老的么个阿爸问，那应该那个苏亚瑞，那应该那个第二姨们那瑞西，那么安娜露斯这也比杜瑞阿爸古老第二了了，那真得骗你母瑞个，也把生产设施母瑞，面上比老比，体要的也有母瑞，七千上元家务 A A B B 个带动他吧哩。昨天被捕这里个是来电视被挖没，有网可能没有事的，给人骗了吗？接下来的大瑞一边，右边排队过吧。既然你有上来，当然也应该是瑞个。南面苏某听出拉来米路，当然也应该是大文西都瑞个。当然张古表话的，第一张别送过了，明明没有个电视被他话的先。是江西西藏单子他那就业，各国与龙就业呢？是新一日的个张文有上元的伢嘞，给人比呢哈？阿那等旮旯转，当然也因阿祖阿高呢，比呢的苦皮比，看人有他那就啥呀？提大嘞皮巴嘞？阿那等那那叫旮旯转嘛，给人比呢也，有呢困难有呢皮的，盘、烂杯、蛋囊鸡、扒包。高格瑞、苗瑞、江阴水晶苗内瑞的家，潘安苗内家瑞比，江内苗内瑞马罗是江西的，南面天桥木七里下，这道里阿内拉的路，当然因阿苏瑞的表叔家对亚地亚巴的。给人比呢，对是江西这个，当然打开你的阿土是生意搭配 S O F 个，大文干大木昂山下家罗，是江西哈苗博尼亚老马达，南面苏木他那边，比呢一段是节约节了的哒，阿迪个老马吉呢，苗节约建设南瑞马，当然也因阿苏瑞巴个，南面苏木他那边路表话嘞。给米的买起的，那地地看没嘞？那你也那米苏木他那木些那个嘞？将来伢子给把阿爸妈咪爱起的，那不要的。计划的，我那积累的大的，那比如地计划建设难的，然后那比如苗的计划的设定难的，阿老么？比如说现在的苗不，各国的呀，各国的老麻烦，啥个啥个，那米苏木上那米多，建的呢呀的阿老么？都来亚洲的，我那地搞到建的，不少的都来亚洲的阿老么？那他这个建筑物个，比如讲会怎么着的，也阿老么？哎呀的，那米苏木上那那路建筑物，它比我比我厉害的不咯？
ကရင်မျိုးသားစီယုံKNU ရဲ့ထုတ်ပြန်ချက်တွေအရအာနာသိန်းနှစ်နှစ်ကျော်ကာလအတွင်းKNU ထိန်းချုပ်နယ်မြေတွေမှာစစ်ကောင်စီတပ်နဲ့နှစ်ဖက်တိုက်ပွဲပေါင်း900ကျော်အထိဖြစ်ပွားထားသလိုတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကစစ်သား1000ချီသေဆုံးထားတယ်လို့ထုတ်ပြန်ထားပါတယ်။မြို့ပေါ်လောက်သာထိန်းချုပ်နိုင်တဲ့ကရင်ပြည်နယ်ကိုပြီးခဲ့တဲ့ဖေဖော်ဝါရီလနှစ်ရက်နေ့ကလည်းကြာအင်းစိတ်ကြ
ကျွန်တော်တို့ပဲကျန်းညူကင်မြူသားစီယုံဘက်ကတော့မြို့နယ်မြို့မှာရှိတဲ့ပေးပောင်းကျင်းတွေမှာပို့ပြီးတော့ကျွန်တော်တို့ရဲ့အချောရုပ်ပို့ပြီးလက်ခံလာတယ်ပို့ပြီးတော့ တို့ချက်လောက်ဆောင်လာနိုင်တယ်လို့ပြောလို့ရပါတယ်လို့အခြားသောချောင်းမြို့နယ်တဲမှာဆိုရင်ခုနပြောခဲ့တယ်လို့ပဲသူတို့ရဲ့အုတ်ချုံရေးစနစ်ကတော်တော်လေးမရှိသလောက်လည်းဖြစ်သွားပြီပေါ့နော်ဘေးပတ်ဝန်းကျင်ယူရီမှာပေါ့နော်နေပဲပေါ့မြို့ရဲ့နေပဲမှာပေါ့နော်အဲ့လိုအခြေအနေတော့ရှိပါတယ်လို့တော်လန်ရေးအင်အားစုတွေဘက်ကိုပို့ပြီးတော့ထောက်ခံလာတဲ့ပုံမှာနေမြေစုံမှုကလည်းပဲပို့ပြီးတော့လောက်ဆောင်လာနို
ตัวเดียร์แต่สังขารุ่มมาจากอ๋อมันยังยงกันในยาลาพยาบาลเลยตอนนี้เอ้าจูเรศุยาอาณาเต็งนั่นเองเจ้ากาลาด้วยกิ่งปีนี้เรามาใจบ่อยพยาบาลหมู่ปงจันพยังเลยลาบีสังขารุ่มจ้าฮะทุ่งสกันนี่ขันเสือด้วยกูพยังลาเรลุสุบาลเลยสังขารุ่มจ้าฮะอะคุณเอาไปขี้อันนั่นลีอุสานเลยตอนนี้เอ้าจูมหาไม่ปูบังจะพูดว่าจะพยาบาลเลยที่ด้วยใจบ่อยมาลีจังพี่กูอะต้องพูดได้ขยายอะไรที่มีเพียงเสียเรื่องในลาลาพยาบาลเลย มาจากมีกาลาด้วยอายุบอกกาลาแต่ดังกงสงโนเมเซลสุกังซังโบจงมูจิไม่ยังไรงาโรและชีวิตที่นายงานตัวมาลงจงยินเนี่ยแต่ยังอุบลีสูมูยิอลีท้าสังยาพุลุอันนี้ดีเรลูปีกเรียจะไปมาหุ่นแข่งท้าบาร์เร เซลสุแต่ดังแต่ดูท่าเรอายุบอกกาลาฮะลามิสุรินลาต้องเสียดีนี่มากงสงโนมาพี่ สกังสิกาอยู่ท่ากางเกงเนี่ยลงอยู่กางสีสีเวคอยอยู่จนป่าตัวบุเป็นเส้นทาวาร์เลยยี่บอกกาละกงสงคานิมาสกังสังโบจมูจีไม่เอาไรงะนายงานตัวมาลงอยู่เนี่ยตีเนี่ยจ้วยอพยพว่าสังเวียนไอหมูอลีทายาเมลัวชัดวิชินีตีเรลูพิอสูลาราบะตาจังสกังสีบักกะสังเวียนไรเจนี่ท้ายนายงานยายวันจีเนี่ยทวังเส้นสุจิโรกูด้วยสงครามเปิมู พี่ลานายเนี่ยมีมาอีกแค่เจเน่ปัตตาบีนายเงี้ยลีลาต้องตัดตัวอุ้ยช่วงตีบอกกูเอาเมื่อไหร่ก็สัตว์เอ็มมี่มีนทาวารีเขาเก็บว่ายังสงนี่เนี่ยอีกบอกกันแล้วก็เลยตัดแต่งกงสงนอมาพิจารณาเจ้าสกังสีนี่เนี่ยบริลูสองลานายเลยเสียต้องตัดไปบอกแล้วชีวิตเนี่ยเราไม่ต้องไปลูกพ่อดีดมีลมบ่เนาะมีดูดูอันยาจูดีเอเชียนลุลุลเนี่ยไม่เป็นไง ตัวเชนี่ดอกไม่ใช่เวลไม่ใช่ยาดอกมาเนี่ยแล้วเราคิดว่ายังน้องอ่ะเส้นลายยาบ่เนาะจะได้ยินอะไรกันก็จะได้ทั้งชาวไทยได้ที่ได้มาเราพิจารณาไม่ใช่ยังน้องอ่ะตัวเราจะได้ที่ยาดีมาแล้วตัวทั้งชาวไทยได้ส่วนหนึ่งก็เป็นตัวก็มันเอาเช็คเข้าบ่เนาะอุบะจันทร์เราเชื่อปีเนี่ยก็ที่ยาดีเนาะนอกจากยาไข่ส่วนที่เชนเลย เราส่งนักข่าวนักเสมาที่ยังไงนะเอียนักเสมาไปว่าผู้สูบีดอกเนาะตัวอะไรตัวดีอามากรีขันเจริญดูดีสิเลยกูก็อะไรที่ได้เต็มกาเบนเนี่ยกูจะกันได้หนูมาคุยได้หนูเนาะเช่นปีเนื้อเอ้ยกันยันปีเนื้อไอ้ที่ได้มาก็เออเช่นนี้สิแต่จำรู้อะไรเช่นนี้จะคุยยาวเนาะตัวก็ แต่การชัดตัวนี่เลยนะลูกท่านไทยนั่งงานใจวันจีเนี่ยลูกก้องสองท้องเส้นสุจิโกสกังสิกาพาเจ้าไปด้วยเลยลูกมีมาดเลเซียไทยนั่งงานใจวันจีโกที่ส่งวันจูเลสุราก้าไทยนั่งงานใจวันจีนี่เนี่ยตัดด้วยลูกเสียงบาเปียวมาเลยเนาะบาสุนีมาเลยสว่าจะเจ้ามีเนาะจูบีโอปีทาลูกบอกเนาะปีทาเลยจะเจ้ามือลูกลูกลาลาเปียวเปียววันจูไรดาบอก
တကယ်လို့ခန်းနေရရဲ့ဝင်ကြီးပြောမဲ့ဟာမျိုးကနော်ဒီဒီတိကျင်းပြုလိုက်မဲ့ပုံကူမျိုးကလည်းကင်ပြိပခတ်ကိုဟိုမြှောက်ပေးတဲ့ဟာမျိုးနော်ဟိုဟာမျိုးပြောမဲ့လူမျိုးဆိုရင်တော့သူတို့ခွင့်ပြုမှာမဟုတ်ဘူးလေအဲဆိုတော့ကျွန်တော်ကခံမှန်းတာကတော့အဲ့ဒီထိုင်းနိုင်ငံညာရေးဝင်ကြီးအခုရှင်းလင်းခဲ့တယ်ဆိုတဲ့ကိစ္စကနာဂကအနေနဲ့လည်းအဲ့သဘောထားရှိလို့ကျွန်တော်တွေ့ပြန်ကြည့်တယ်လို့အဲ့လိုပဲကျွန်တော်ကတော့မြင်ဒါဆိုရင်စစ်ကောင်စီဘက်ကတွဲဆုံဆွေးနွေးရေးခြေလှမ်းလှမ်းမှုပြင်လာတဲ့သဘောလားဘယ်လိုမြင်မိပါသလဲအဲ့အဲ့သဘောပေါ့အဲ့သဘောပေါ့အဲ့သဘောပြောတာပါပဲအဲ့သဘောကျွန်တော်ပြောတာဘယ်လိုလဲဆိုတော့သူကထိုင်းနိုင်ငံသားရဲ့ဝင်ပြီးသွားတွေ့မယ်ဆိုတဲ့ကိစ္စကသူတို့သဘောမတူဘဲနဲ့သွားလို့မရဘူးသူတို့ကလည်းသွားတွေ့မယ်လူကဘာတွေပြောမှာရောဆိုတာကိုသူကစိုးရိမ်နော်သွားတွေ့ပြီးတော့မြောက်ပေးမှာလားအမြင်အခြေအနေတော့ဒီလိုလိုပဲခဲရမလျှော့နဲ့ဆိုပြီးတော့ပြောက်ပေးမှာလားအခြေအနေတွေပိုဆိုးသွားမှာလားအဲသူတို့ကလည်းအဲ့လိုစိုးရိမ်နေတယ်လေအဲဆိုတော့အခုသွားတွေ့တဲ့ဥစ္စာကကျွန်တော်ထင်ပါတယ်သွားတွေ့ပြီးတော့ဘာတွေဘာတွေပြောမယ်ဆိုတာကိုဟိုနတ်ဆက်ကနဲ့အဲသဘောတူညီချက်နားလည်ချက်ရပြီးမှဟိုသူကအဲဘာအတွက်ပါအာဒီကြီးရဲလဲဆိုတော့အခုဟိုစီရင်နဲ့အဲသူတို့ကြိုးစားတဲ့ဥစ္စာကအခြေအနေကမအောင်မြင်နိုင်ဘူးဆိုတဲ့အကြောင်းကိုတဲသဘောပေါက်လာလို့ပေါ့နော်။သူကအမှန်တကယ်ကတော့ဒီနောက်လာအတွင်းမှာသူတို့အခြေအနေကကောင်းလာတယ်ဆိုရင်တော့အဲတွစ်ဆွဆွနေလမ်းကြောင်းကိုသူကတိတ်ပြီးတော့စဉ်းစားမှမထင်ဘူး။တိတ်စဉ်းစားမှမထင်ဘူး။အခုကအဲ့ဒီဘက်ကလည်းအဲ့ဒီလက်နက်ကင်တိုက်နေတဲ့အခြေအနေတွေကလည်းရော့ကြမသွားဘဲနဲ့အခြေအနေတွေကပိုချိုးလာနေတဲ့အခါကျတော့ဒီနိုင်ငံရေးအရနည်းနည်းတက်တာတော့အောင်ပေါ့နော်။အဲ့ဒါလိုလည်းပါနေတာပေါ့ဆိုရာကဗျာအဲ NLD နဲ့ဆွေးနွေးပြီးတော့ဆွေးနွေးပွဲကအောင်မြင်တယ်အဲဆိုလို့ရှိရင်ညီနိုင်လို့ရတယ်ဆိုရင် NLD ကလာမျိုးကြီးကောက်ပွဲမှာပါမယ်နော်တက်တက်ကြွကြစီယုံလှူရှားခွင့်လည်းရမယ်ဆိုရင်ဘာပဲဖြစ်ဖြစ်ဒီဒေသတွေကလက်နက်ကင်ပြည်ပစပ်တွေကဒီလုံးဝချုပ်ငင်းမသွားဘူးဆိုရင်တောင်မှရေကောက်ပွဲကိုမနှောက်ယှက်ဘူးဆိုတဲ့ဟာမျိုးအထီးတော့အဲလုံးလို့ရတာပေါ့ဗျာအဲအဲ့လိုခြေလင်းမျိုးကြည့်တော့အဲရောက်လာနိုင်တာပေါ့နော်စစ်ကောင်စီရဲ့ရွေးကောက်ပွဲအပေါ်မှာရောဘယ်လိုမြင်ပါသလဲဆရာဖြစ်လာဖို့ရှိရလားဆရာအဲသူတို့ကကျွန်တော်ခံမှန်းကြည့်တာတော့ဒီရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးအပြောင်းလဲဟိုစောင့်တယ်လို့စောင့်ပြီးတော့သူကလုတ်တယ်ထုတ်ရှားတယ်လို့ထင်တယ်ဗျာနိုင်ငံရေးအပြောင်းလဲဆိုဥပမာNLD party ကိုအခုမှတ်ပုံပြန်မတင်ဘူးဆိုတော့သူ့အတူတူမှတ်ပုံပြန်မတင်တာတော့တပိုင်းပေါ့တော့ဒါပေမဲ့နိုင်ငံရေးအခြေအနေကအပြောင်းလဲတွေရာလဲဖြစ်လာနိုင်တာပေါ့ဖြစ်လာနိုင်မယ်ဆိုတော့ဥပမာအခုဒီတည်ငြိမ်အေးချမ်းမှုနိုင်ငံလုံးတည်ငြိမ်အေးချမ်းမှုမရှိလို့ဟဲ့လားရွေးကောက်ပွဲမလုပ်နိုင်သေးဘူးဆိုပြီးတော့ရွေးကောက်ပွဲလုပ်ဖို့ဆိုရင်နိုင်ငံလုံးတည်ငြိမ်အေးချမ်းမှုလိုတယ်ဆိုပြီးတော့နောက်ဆုံးရခိုင်မှာအဲ့အစကဥက္ကရာပြောတော့တာရှိတယ်အဲ့တော့သူကဒါကဘာကိုပြောချင်တာတုန်းဆိုတော့ဒီသူ့တက်တန်းနောက်ထပ်6လဆက်တိုးကျင်တဲ့သဘောပေါ့နောက်ထပ်6လဆက်တန်းတက်တန်းဆက်တိုးမယ်အဲ့တော့ဒီဒီအခုလက်ရှိနေ့အတိုင်းပဲဒီလက်နက်ကင်ပြည်ပကကိုသူကလက်နက်နဲ့ပဲအဲဖြည့်ရှင်းမှာလက်နက်နဲ့ပဲအဲဒီတိုက်ခိုက်ပြီးတော့ဖြည့်ရှင်းမှာအဲ့ဒါကမအောင်မြင်နိုင်ဘူးဆိုလို့ရှိရင်ကျွန်တော်ခံမှန်းတာတော့အဲဒီနိုင်ငံရေးအရာပေါ့နော်အတော်ဆန်းစုကြည်နဲ့ပြန်ပြီးတွေ့ဆုံဆွေးနွေးပြီးတဲ့အခါကျတော့ NLD ကိုလာမဲ့ရွေးကောက်ပွဲမှာဟလာပြန်မှတ်ပုံတင်ခိုင်းပြီးတဲ့အခါကျတော့ပြန်ပါဝင်နိုင်အောင်မျိုးဟလာပြုံးတာမျိုးပေါ့နော်အဲအဲ့လိုမျိုးအဲနိုင်ငံရေးအရာအခင်းချင်းတစ်ခုခုပြင်လိုက်လို့ရှိရင်တော့ခုနပြောတဲ့အဲဒီလက်နက်ကိုင်ပဋိပတ်ကပခတ်ကအားလုံးချုပ်ငိမ့်မသွားအဲဒီဆိုရင်တောင်မှပေါ့နော်အားလုံးချုပ်ငိမ့်နေဆိုတော့ကဟိုတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေမပါပေါ့မပါအခု NUG PDF ဖြောရှားနေတဲ့ဒေသတွေဟာတွေကအာ NLD ဒါပြန်ပြီးတော့ရေကောက်ပွဲမှာပါဝင်မယ်ဆိုလို့ရှိရင်အဲသူတို့ကဒီရေကောက်ပွဲကိုမနှောက်ယှက်ဖို့ဆိုတာမျိုးပေါ့အဲအဲ့လိုမျိုးလည်းစဉ်းစားလာနိုင်တာပေါ့နော်ဒါခံမှန်းကြည့်တာပေါ့ဆိုတော့အဲ့လိုဟိုအခြေအနေမျိုးတွေဖြစ်လာနိုင်တဲ့အတွက်ကြောင့်အဲ့ဒါကိုစောင့်ပြီးတော့အဲဒီကျွန်တော်တို့အဲရေကောက်ပွဲကော်မရှင်ကလည်းအဲထောက်ရှားနေတယ်လို့ကျွန်တော်တို့ယူဆတယ်။နောက်ဆုံးအနေနဲ့
မြန်မာနိုင်ငံရဲ့အခင်းကျင်းတွေဟာဘာတွေဖြစ်လာဖို့ရှိမလဲဆရာပြည်သူဆွေးနွေးရေးလမ်းကြောင်းကိုမသွားဘဲနဲ့ဒီလက်နက်ကင်အပြုတ်တိုက်ရေးလမ်းကြောင်းမဲ့သွားမယ်ဆိုတော့ပူနာဖို့ပဲရှိရမှာပေါ့တိုင်းပြည်ကတော့ပူနာမယ်တိုင်းပြည်ရင်မကဘူးအခုကတော့တိုင်းပြည်ဆိုတာကစီးပွားရေးတို့ပြည်သူလူထုရဲ့အကျမ်းမာရေးပညာရေးစောင့်ရှောက်မှုတွေအကုန်လုံးဟိုပါပေါ့ကြာချင်းပြီးတဲ့အခါကျတော့ fail state ဖြစ်သွားနိုင်တဲ့အနေအထားပေါ့ fail state ဆိုတာကတော့ဘာမှအုပ်ချုပ်လို့မရဘူးအပြုပြည့်ရတွေဖြစ်ပြီးတော့နော်နေရာကမှာအတရားဥပဒေစိုးမိုးမှုမရှိတော့တဲ့ဟာမျိုးပေါ့ဘယ်သူကဘယ်သူ့ကိုအုပ်ချုပ်နေမှာမသိရတဲ့အနေအထားမျိုးပေါ့အဲ့အဲ့လိုမျိုးတွေဖြစ်သွားနိုင်တဲ့အနေအထားရှိတော့ဒါကိုသဘောပေါက်ပြီးတော့တွေ့ဆုံဆွေးနွေးပြီးနိုင်ငံရေးအရာဖြစ်ရှင်းဖို့ဆိုတဲ့လမ်းကြောင်းပေါ်ရောက်လာနိုင်တယ်လို့ယူဆရတာပေါ့နော်ညှော်လင့်ရတာပေါ့ဘာကြောင့်လို့ဆိုတော့ဒီနိုင်ငံဒီထိုင်းနိုင်ငံဂျာရေးဝင်ကြီးကထောင်ဆန်းစုကြည်နဲ့တွေ့တွေ့ပြီးတော့အပြင်မှာသူပြောတဲ့ဇွန်ဒဇကြားရတဲ့စကားအရာထောင်ဆန်းစုကြည်ကတွေ့ဆုံဆွေးနွေးမယ်ဆိုတာကိုကြိုးကြိုးတယ်ဒါပေမဲ့ precondition တွေနော် precondition တွေအဲတော့ရှိပြရဘူးဆိုတာမျိုးပေါ့ဒီ precondition မပါတဲ့တွေ့ဆုံဆွေးနွေးမှုမျိုးဖြစ်ချင်တယ်ဆိုတာမျိုးပြောလိုက်တော့ပြောလိုက်တယ်လို့အဲ့လိုသူကပြန်ပြီးတော့ဒီဖောက်တဲ့ချတဲ့အခါကျတော့သူတို့ဆွေးနွေးတဲ့အကြောင်းအရာဟာအဲ့ဒီနာဇာကနဲ့ငါတော်ဆန်းစုကြည်လို့နဲ့ဆွေးနွေးဖို့ဆိုတဲ့အကြောင်းအရာဖြစ်လိမ့်မယ်လို့ထားရတာပေါ့နော်ဆိုတော့အဲ့ဒီလိုဟိုဖြစ်တယ်ဆိုရင်တော့ဒီနာဇာကလည်းအဲ့ဒါကိုသဘောတူလို့လို့ကျွန်တော်တို့ကတော့ယူဆပါနိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။တရုတ်မှာမတ်လအတွင်းကောက်ယူခဲ့တဲ့စစ်တမ်းအရာလူငယ်အလုပ်လက်မဲ့ရာဂိုင်းနှုန်း 45.5% ခန့်အထိရှိနေပါတယ်။ဒီသတင်းပြည်စုံကိုတော့အာသစ်ကတင်ဆက်ပေးထားပါတယ်ရှင်။တရုတ်နိုင်ငံမှာပြီးခဲ့တဲ့မတ်လအတွင်းလူငယ်တွေရဲ့အလုပ်လက်မဲ့နှုန်းဟာ90ခန့်နှုန်းနီးပါးရှိလာကြောင်းတရုတ်ပမ္မခတအူးကတရားဝင်ထောက်ပြခဲ့ပြီးတဲ့နောက်ဆွေးနွေးညှဉ်းပန်းမှုတွေမြင့်တက်လာခဲ့ကြောင်းသိရပါတယ်။ဒီလိုညှဉ်းပန်းမှုတွေဖြစ်ခဲ့ပေမဲ့လည်းပမ္မခရဲ့ပြောကြားချက်ကြောင့်လုံသားစည်းကွက်အားနည်းမှုကိုအယုံထားစေဖို့လည်းလှုံ့ဆော်နိုင်ခဲ့တယ်လို့သိရပါဗျ။နိုင်ငံရဲ့စီးရင်ဘူရိုရဲ့ထုတ်ပြန်ချက်အရအသက်16နှစ်မှ24နှစ်အကြားအသက်အရွယ်ရှိသူတွေရဲ့တစ်လအတွင်းအလုပ်လက်မဲ့နှုန်းဟာ 19.9% ခန့်နှုန်းရှိပြီးပမ္မခဇန်းရက်နှုန်းထက်ထက်ဝက်နေပါနေတာကိုတွေ့ရပါဗျ။ဗန္နာရေးဆိုင်ရာမဂဇင်းတစ်ခုမှာပမ္မခဇန်းရက်ရေးသားချက်မှာတော့အိမ်မှာပဲအိမ်နေပြီးမိဘတွေအပေါ်မိခိုးနေတဲ့ကျောင်းသူကျောင်းသားမဟုတ်တဲ့လူဦးရေ16မီလီယံကိုပါထည့်သွင်းတက်ချက်ပါကတရုတ်နိုင်ငံအတွင်းလူငယ်အလုပ်လက်မဲ့နှုန်းဟာ 6.5% ခန့်တုန်းရှိမယ်လို့ပြောကြားထားခဲ့တာပါအလို့ရှာနေသူတွေကသာအဓိကထည့်သွင်းထားတဲ့တရားဝင်လူငယ်အလုပ်လက်မဲ့နှုန်းဟာစွန်လမှာစံချိန်တင် 23.3% ခန့်တုန်းအထိကိုမြင့်တက်လာခဲ့ပါတယ်ဒါအပြင်တရုတ်ရဲ့မူဝါဒပြဋ္ဌာန်းသူတွေဟာကိုဗစ်ကာလကတည်းကစတင်ပြီးနိုင်ငံစီးပွားရေးကိုပုံမတည်ငြိမ်တဲ့လမ်းကြောင်းတစ်ခုပေါ်မှာရောက်ရှိအောင်ရုန်းကန်နေရစေဖြစ်ပါတယ်။ပမောက္ခဇန်းရဲ့သုတေသနဟာတရုတ်အရှိတ်ဘက်ရှိစက်မှုလုပ်ငန်းအချက်အချာဒေသတွေအပေါ်ရောဂါပြန့်နှံ့ကူးစက်မှုရဲ့အကျိုးဆက်တွေအပေါ်အာရုံစိုက်လိလထားခြင်းဖြစ်တယ်လို့သိရပါတယ်။ပမောက္ခဇန်းကဒေသအတွင်းမှာရှိနေတဲ့အလုပ်လုပ်ကိုင်မှုနှုန်းထားဟာမတ်လအထိတိုင်ကိုဗစ်မတိုင်ခင်အချိန်တွေရဲ့2-3ပုံထိသာပြန်လည်ကုစားနိုင်ပါသေးတယ်။စက်မှုထုတ်လုပ်မှုကဏ္ဍတွေမှာအများစုဟာလူငယ်တွေပဲဖြစ်ကြတော့သူတို့ကဆူဆူဝါထိခိုက်ခံခဲ့ရတာပါလို့ပြောကြားခဲ့ပါတယ်။ဒါအပြင်တင်ကြားရေး၊အိမ်ချမ်းမြေ၊အွန်လိုင်းကဏ္ဍတွေနဲ့ဆက်စပ်နေတဲ့2021ခုနှစ်အတွင်းမိတ်ဆက်ခဲ့သောဤဥပဒေတွေဟာလူငယ်လုံသားတွေနဲ့ပညာသက်တွေအတွက်အချို့မညီညွတ်မှုတွေဖြစ်ပေါ်ခဲ့တယ်လို့သူကဆိုပါတယ်။အခြားသောဝေဖန်ပြောဆိုချက်တွေမှာတော့ပမောက္ခဇန်းရဲ့စင်းအင်းဆိုင်ရာနီလန်းတွေမှာမှားယွင်းမှုတွေရှိနိုင်ပြီးဘောဂဗေနပညာရှင်တွေအနေနဲ့အလုပ်လက်မဲ့နှုံထားကိုတက်ချက်ရမှာတက်ကြွအလုပ်ရှာဖွေခြင်းမရှိတဲ့လူအုပ်စုတွေကိုထက်တွင်းတက်ချက်လေးမရှိလို့တုံ့ပြန်ပြောဆိုထားတာဖြစ်ပါတယ်။ဒါအပြင်တချို့သောသူတွေကလည်းတရုတ်နိုင်ငံမှာအလုပ်လုပ်ကန်ရှာဖွေဖို့ခက်ခဲနေတဲ့အချက်ကိုထောက်ပြပြောဆိုခဲ့ကြပါတယ်။အောင်စားတဲ့အနေနဲ့ကတော့လီဗာပူးအသင်းကောင်းဆောင်ဟန်ဒါဆန်စော်ဒီအသင်းထံပြောင်းရွှေ့ဖို့သဘောတူညီမှုရရှိတဲ့အကြောင်းတင်ဆက်ပေးပါမယ်ရှင်။ပရီးမီးယားလိဂ်ကလပ်အသင်းလီဗာပူးအသင်းရဲ့အသင်းကောင်းဆောင်ဟန်ဒါဆန်ဟာစော်ဒီကလပ်အလီတီဖက်အသင်းထံပြောင်းရွှေ့ဖို့သဘောတူညီမှုရရှိသွားပြီလို့ဗြိတိန်အခြေစိုက် Sky Sport သတင်းတွေမှာဖော်ပြပါရယ်။အသက်33နှစ်အရွယ်အင်္ဂလန်လက်ရွေးစင်ကစားသမားဟန်ဒါဆန်ကိုအလီတီဖက်အသင်းကပြောင်းရွှေ့ချေပေါင်12တန်းနဲ့ခေါ်ယူဖို့သဘောတူညီမှုရရှိထားတာပါ။
အဲဒီဒီဖက်အသင်းဟာဟန်နာဆန်ကိုနှစ်ထောင်နှစ်ဆယ်ချောက်ခုနှစ်အထိတက်တန်ရှိတဲ့သုံးနှစ်စာချုပ်ချုပ်ဆိုဖို့ပြင်ဆင်ထားပြီးတပတ်လောက်ခလာစာပေါင်း၆သိန်းအထိပေးဖို့ရှိနေပါတယ်ဟန်နာဆန်ပြောင်းရွှေ့မဲ့ဆော်ရီကလပ်အဲဒီဒီဖက်အသင်းဟာလီဗာပူးအသင်းရဲ့ဂန်နဝင်းကစားသမားတူဖြစ်တဲ့စတီဗင်ဂျယ်ရက်နီးပြဖြစ်တာဝန်ယူထားတာပါကွင်းလယ်ကစားသမားဖြစ်တဲ့ဟန်ဒါဆန
တလွန်တိုင်းရဲ့နောက်ဆုံးရသတင်းနေနဲ့အတူအားကစားသတင်းနေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါရေဒီယိုတလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြမစံတော်ချိန်ည9:00နာရီမှာနားတော်တာဆင်နိုင်ပါတယ်တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook Telegram Instagram Twitter နဲ့တလွန်တိုင်းရဲ့ website စာမျက်နှာနဲ့တလွန်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုသံလွှင့်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။